အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Juventus ရဲ့နာမည်ကျော် Superstar Cristiano Ronaldo ကတော့နွေရာသီမှာကလပ်သင်းကရောင်းချပွဲရှိတယ်ဆိုပြီးသတင်းတွေထွက်နေတယ် Juventus အနေနဲ့တနစ်ကိုလောက်ခလာစာ28သန်းထိပေးထားရတဲ့သူကိုရောင်းချတော့မယ်လို့သတင်းတွေထွက်ခဲ့တယ်လို့သူကိုယ်တိုင်ကလည်းအင်တေရှာဖွေဖို့ပြင်ဆင်နေရပါ Cristiano Ronaldo ကို Paris Saint-Germain အသင်းကခေါ်ဖို့လိုချင်နေပြီး PSG အသင်းကလည်းညှင်းဆိုထားခြင်းမရှိဘူး PSG ရဲ့အားကစားဒါရိုက်တာဖြစ်သူ Leonardo က Cristiano Ronaldo ကိုခေါ်ယူဖို့ကဘာမဆိုဖြစ်နိုင်တဲ့အခွင့်အရေးရှိတယ်လို့ဆိုထားပြီးတော့သူကိုနွေရာသီမှာကျိုးပန်းသွားပွဲရှိနေတာပါအချိန်နဲ့မှာပဲ PSG ကသူတို့ရဲ့အဓိကတိုက်စစ်မှုများဖြစ်တဲ့ Kylian Mbappe နဲ့ Neymar တို့နှစ်ယောက်ကိုတပြိုင်နက်သက်တမ်းတိုးဖို့လုပ်နေတယ် Neymar ကလက်လုံးမှာစာချုပ်တစ်ချုပ်ဆိုခြင်းကြောင့်ကလပ်အသင်းကိုတောင်းဆိုထားသလို Kylian Mbappe ကလည်း Real Madrid ကိုမပြောင်းနိုင်ဖို့အသင်းကသက်တမ်းတိုးဖို့လုပ်နေတယ်ဒီကစားမနှစ်ယောက်စလုံးက2019ခုနှစ်မှာ PSG ကိုရောက်လာခဲ့တာပါစာချုပ်သက်တမ်းက2022ခုနှစ်မှာကုန်ဆုံးတော့မယ်ဆိုတော့သူတို့နှစ်ယောက်ကို PSG ဘက်ကသက်တမ်းအမြန်ဆုံးတိုးနိုင်ဖို့ကြိုးပမ်းနေတာပါဒီချိန်ထဲမှာပဲပြင်သစ်လေဝေးစင်အသင်းရဲ့နီးပြ Didier Deschamps ကသူတို့ရဲ့ကွင်းလေကစားမဖို့ပါနေနဲ့ United အသင်းမှာ Solskjaer ကသူ့ကိုအရန်အဖြစ်ဇက်တိုက်သုံးနေတဲ့အချိန်ဖို့ပါကဂျင်းနှက်မှုမရှိနိုင်ဘူးလို့ Didier Deschamps ကပြောခဲ့တာပါလက်ရှိမှာတော့ United ရဲ့ကွင်းလေကစားတဲ့မှာ Donny van de Beek ရဲ့ Fred ရဲ့ Matt Tomine ရဲ့ Matip အပြင်ဒီ Bruno Fernandes နဲ့ကစားမတွေများစွာရှိတဲ့ခါမှာပေါ်ပါနေနဲ့ပွဲထွက်ခွင့်ရဖို့ခက်ခဲနေတဲ့အနေထားပါနောက် Manchester United ရဲ့အမှုဆောင်ချုပ် Edward Wood အပါဝင်တာဝန်ရှိသူတွေကလူငယ်ကစားမလေး Mason Greenwood ရဲ့ personal life ကိုဝေဖန်နေတယ်သူ့အနေနဲ့ဒီတဲ့ပိုပြီး discipline ရှိဖို့လိုကြောင်းနဲ့ကလပ်အသင်းရဲ့လေ့ကျင့်ခန်းတွေကိုပိုလုပ်နိုင်ဖို့သူတောင်းဆိုထားတယ်အဓိက Greenwood ကအခုနောက်ပိုင်းမှာလူငယ်ကစားမတစ်ယောက်အနေနဲ့ကလပ်အသင်းကချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုလုံးဝမလိုက်နာပဲနဲ့သူအိတ်ချင်တဲ့အချိန်မှာအိတ်တယ်သူလှုပ်ချင်တာလှုပ်နေတာနဲ့ပတ်သက်တဲ့ကြောင့်ဟိုတစ်ဘက်ကပွဲစဉ်မှာသူ့ကိုအရန်ဖြစ်ဒဏ်ရာအကြောင်းပြပြီးတော့ထားခဲ့ဘူးတယ်နောက်အင်္ဂလန်လေဝေးစဉ်မှာလည်း Phil Foden ကသူတို့နှစ်ယောက်ကျူးလွန်ခဲ့တဲ့ဖြစ်ရမှာပြန်လဲတောင်းပန်ခဲ့တဲ့အခါမှာလေဝေးစဉ်အသင်းပြန်ပါနေပေမဲ့ Greenwood ကခုလောလောဆယ်မှာ United မှာပါသူ့ရဲ့အခြေအနေကဖြည်းဖြည်းနဲ့ဆိုးဝါးနေတဲ့ကြောင့်အသင်းဘက်ကသူ့ကိုသတိပေးရတဲ့အထိဖြစ်နေတာပါဆိုတော့ Ferdinand ကိုယ်တိုင်ပြောထားတာကတကယ်လို့သူ့ရဲ့ကစားမဘဝကိုတန်မိုးမထားဘူးဆိုရင်မကြာမီအချိန်တွင်းမှာပဲသူ့ရဲ့ကစားမဘဝကြာဆုံးသွားနိုင်တယ်ဆိုပြီးသတိပေးထားပါတယ်နောက် Manchester United အသင်းကတော့ Aston Villa အသင်းရဲ့အသင်းကောင်းဆောင်ကွင်းလေကစားမ Jack Grealish ကိုပြန်လဲခေါ်ယူဖို့စိတ်ဝင်စားစေရှိတယ်လို့ဆိုပါတယ် Grealish ကပြီးခဲ့တဲ့နွေရာသီတုန်းကအရန်ကိုသတင်းထွက်ခဲ့ပြီးတော့မှနောက်ဆုံးမှာပေါင်80ဆိုတဲ့ပြောင်းရွှေ့ခြင်းကြောင့်ပြတ်ပြေခဲ့တာပါဆိုတော့ United အနေနဲ့နောက်ထပ်တစ်ချိန်ခေါ်ယူဖို့အလိုရှိနေတယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေတာပါဘာဆိုနာအသင်းရဲ့ဂိုးသမား Marc Andre ter Stegen ကလေရွေးစဉ်အသင်းကသူ့ကိုမရွေးချယ်တဲ့အတွက်ကျေနပ်လျက်ရှိနေတယ်အဓိကကိုဗစ်ကာလဖြစ်တဲ့ကြောင့်တနိုင်ငံနဲ့တနိုင်ငံခီးသွားပြီးတော့လေဝေးစဉ်ပွဲသွားခံရမှာထက်လက်ရှိနီးပြဖြစ်သူယာဂင်ဂလိုကသူ့ကိုမရွေးချယ်တဲ့ပုံကိုသူ့ဘက်ကတိုက်တာတစ်ခုနီးချေနှက်နေတယ်။ဘာကြောင့်လဲဆိုတော့သူကိုယ်တိုင်ကအခုမှဒဏ်ရာကပြန်လဲတက်တာလာကစားဒါအပြင်ကိုဗစ်ကြောင့်တနိုင်ငံနဲ့တနိုင်ငံသွားတဲ့အခါမှာ quarantine ပြန်ဝင်ရနိုင်တဲ့စီးမြင့်တွေကြောင့်သူ့အနေနဲ့သွားခွင့်မရတာမရွေးချယ်ခံရတာကိုပဲသူချေနှက်လျက်ရှိတယ်လို့ဆိုပါတယ်။နောက် England Premier League ကအခုရုပ်သံစပွန်ဆာတွေနဲ့ရုပ်သံဝင်ငွေတွေအရန်ရော့နေတဲ့အချိန် England Championship League 1 League 2 club တွေမှာတော့တော်တော်လေးကို struggle ဖြစ်နေတယ်။သူပြည့် EFL လက်အောက်မှာရှိတဲ့ club အသင်း10သင်းလောက်ကဒီလရဲ့လောက်ခလာစာကိုပါပေးချေဖို့ကမလုံလောက်တော့ဘူးလို့ဆိုတယ်။လက်ရှိမှာတော့ Premier League club တွေကသူတို့ရဲ့ EFL club တွေကိုကူညီဖို့တောင်းဆိုမှုတွေပြုလုပ်ထားတယ်။အစောပိုင်းကပေါင်တန်း90ကူညီပေးမယ်လို့သတင်းတွေထွက်ခဲ့ပေမဲ့အခုချိန်ထိဆွေးနွေးမှုဖြစ်နေစေ။ဆွေးနွေးမှုကဒီလကုံလောက်မှာပြီးဆုံးသွားနိုင်ပြီးတော့သူတို့ကလပ်အသင်းတွေနဲ့အမြန်ဆုံးကူညီမှုရဖို့လိုအပ်နေတာပါအခုလောလောဆယ်မှာ10သင်းရှိပြီးငွေမပေးနိုင်လို့လောက်ခလာစာပေးဖို့ဒီလမှာအရန်ခက်ခဲနေတဲ့အခြေအနေပါဘိုင်မြူနစ်အသင်းရဲ့နာမည်ကျော်တိုက်စစ်မှု Lewandowski ကဂိုးတော်ကုန်းကရွေးချယ်တဲ့ပြီးခဲ့တဲ့2019-20ရာသီရဲ့အကောင်းဆုံးဘောလုံးဆုကိုရရှိခဲ့တဲ့ Lewandowski ကပြီးခဲ့တဲ့ရာသီအတွက်မှာပြိုင်ပွဲရဲ့48ပွဲမှာ55ဂိုးသွင်းခဲ့ပြီးတော့ဘိုင်မြူနစ်နဲ့ဒူဆူဖလားတွေအားလုံးတင်ကြုံရခဲ့တယ်အထူးသဖြင့် Champions League ဖလားအပါဝင် Triple ရခဲ့တဲ့ဘိုင်ယန်အတွက်လေဝေးစင်အသင်းမှာလည်းခြေစွမ်းပြလို့ကလပ်အသင်းမှာလည်းအထူးခြေစွမ်းပြတဲ့အတွက်ကြောင့်ဂိုးတော်ကုန်းကရွေးချယ်တဲ့တနစ်တာရဲ့2019-20ရဲ့အကောင်းဆုံးဘောလုံးဆုကိုရွေးချယ်ခံခဲ့ရတာပါဒီ Southampton အသင်းရဲ့နီးပြ Hassan Hader ကဘာပြောလဲဆိုတော့လက်ရှိနေထားရသူ့ရဲ့အနေထားဟာ Chelsea က Frank Lampard နဲ့ Manchester United က Solskjaer တို့ရဲ့နီးပြယာတုကိုပါရယူနိုင်တဲ့အဆင့်တန်းမျိုးရှိပြီလို့ပြောထားတယ်ဗျသူ Arsenal အသင်းကိုစပြီးတော့သူ့ရဲ့ပထမဆုံးပွဲမှာ Unai Emery ရဲ့22ပွဲရှုံးပွဲမရှိတဲ့ကိုဖျက်ပြီးအနိုင်ယူခဲ့တဲ့ပွဲကစပြီးတော့ဇက်တိုက်ကို struggle ဖြစ်ပေမဲ့ဒီနေ့ရာသီကမှတော်တော်လေးကိုခြေစွမ်းပြတယ်ပြီးခဲ့တဲ့ရာသီတုန်းကလည်း
Chizon Piagede Tugo, the Cladinga Tanto Tabibi, to go Dagale, German Nibia Diaune, Teda Assashi, Nibia Diamu, Town United, Swanson, Shijane, Manchester United, Social, Chelsea, Lampado Yama, Asa, Tuna, Mutama, to Chine Gaunes to be to Pure Taraba. Now Kuga is similar the year Nibia, Stefano Pio Liga Palace Roku, Troya Denga City, Masiati Mashide. Yala Disatai County Chains Rate Ibrahimobile Kuri Twinide, Namekla Demeka, Puesa de Miana Kama, Kadamari, Chizwan Pai Chasin La Kama, International Break ha through to Jangu Lu and Needle Piotari Tajao, Ku International Break Yala ha through Clatin to Totoku, Kaudwade Chaune, Dita Pubido Chini, Kaune Jaune, Tinia di Patamazo City Champion Suplago, Juventus Leteka, Ayajubu Truka, Pimatani del Subare, Tottenham Hotspur Ye, Taumazamba, Stephen Bellwinga, Levese, the next Habu to Netherlands. Dingo Twaya Poo Bongede. The men Netherlands Temaro 2 year Chankai Mu, 2 year Nitago, Chuck Beat at Kama, Lavese Dingo Poo Bong and Chinimu Machilo Tugo, piano like that, Lashimaro, Stephen Bellwinga, Netherlands Ye, Chisipue Napuene, Nishile Puego, Luecho Mapibido, Tottenham Hotspur go, Piano Lagabi, 2 Nene, Nanga Lavese Dinga Tamatade, San Onigo, Mamida Reja, Chankai Mabi Wallo, Piambo Kayadelo Suraba, Narkugaro, West the year, Jai Nipia, Piers Sound Yanide, Page Bobia, Mega page lo kore Ryan Giga 2 year 2 ne chidu go Nise Nisa Mujao dro so sweating can tade che Tomwe Didi go the page so that Jia Nibia Kaime Any race get to get ye by the nationally boy ma Karabe Bow and Diga Sama de Power Mesubido the page car Topia Jinatade Ryan Giga do wasting on it Mujin sign ma Tomo Didi Luecho ma Pibidoma Pido ma Levise Dingo Pianle Kaimelo Piotabare Katotna Hotspur ye Nibia Juicy Monuga Dinidoma Egwema Wasango Tongo Bia Naimima Tongo the Jagger Puego to 3 years. I Buema Picade now so many car Pigo de John Clap de Hatita Pubido, the Debo Talare to be now so many dema Kuma Pia or Palu Kazayamle, Palu Piasiamle, so the Kong Tila gets Vido, Monuga Piotare, 2 then in a Leshinitaya, Premier League champion Suplaguba, Change Chow 9 Queen Yeshide Subido, Media Riga, don't that have me. Tota Moody Miachi Shide, Tabime General Day Champion Suyabuga, Yangu, Kakeni Zidelo Subare, Narkuga, Everton Dinga, Paris Jamima, Cheese 1 piani, the 3 year Lumia Taisimu, Moist Kingu, Pian Come, so be the 20. I make Carlo a Chalodiga Nintare, and then I say she the Italy Lumia Taisimugo, PSG Dema, Nga Charlie the car, Paris Jamie Dema, Konabue Kasabi, Chema Tuga. Ngago ti twintare the gego cheese 1 piani de to tugo pian come so be 20 rabo Ancelodiga Nyinsan Pecharaba Libabuga le Kuloloze ma Shoka the ye Naukalu Ozen Kabaso de Naukalu Dizamago de gay line about Vaja Van Dyke Juma Tito in Yama Asato I met to Pietama Tabido Tugo a dead and line de the Paka Shoka le through examago a nezo Euro Tando ze Lize la Lugine Libabune ne Dizamago Sawya di Ziguama Aja Koyubo Chuba Nidaba, Uyopa Tankla de Amiachi Kobolo Nide, by Muni and Naukalu Alabagaro, Local Laza, Mimaswa, Tauso Mujam, Payane, Asemapibe, Atinga, Pianome Duba, Tigrama go Lucine Clatidema, Libabule Pare, Tame Libabu Tinga Town Shidurigaro, Alabago Juno Nide, Local Laza, Amiachi Baby Dog, Koyu Doma, Mobulu Piocha Gebare. Najao Alabago, Manchester City to Manchester United to appear Paris Saint-Germain to Real Madrid to Athenica, say when Zaze Shinijan Tiabare, Basuna Dingaro, Lame Sauya di Ziguama, Eric Garcia, and Manfred di Bainiago, Ajak Koyubu Piamatani Bare, Tizamani of Longa, Nuya Didega, Atinga, and Lanquabido, Basunago, Piambo Lonibime, Nabaima, Pianshuji, Kesa, and Napa Dinjama, the board to Nimumialo Piabi Tare, Name Basunaga, Manchester City, Eric Garcia, Liunga, Manfred Divino, Koyubu Lonitale. Pare, Kulolotama Juventus Kale, Chelsea, Dama, Emerson Gu Kojine, Gladine, Jadi Goti, Ahane, Kobidoma, Apite, Koiname, the board to Nimu, Tedin Tabu, Juba Nijane, Juventus in a Pina in 3 year Tamagama, Benedaskine, a light Lele, Baby do Kobugu by Juba Nide, the Jarado, Emerson Ha, Juventus Gu, Pian Duabu Shinaba, Chelsea, the year, when Lake Zama Hound Piete, Andrew Townsend, Pabuleso, Manchester City, Nene, Aku, Riadima, Young Tope, Shinide, Cristiano Redo.
ကိုခေါ်တဲ့နယ်လို့ဆိုထားတယ်ရိုနယ်ဒိုဟာနွေရာသီမှာဂျူဗန်တက်စ်ကရောင်းထုတ်ဖို့စဉ်းစားထားလို့ဆောင်းရာသီဈေးကွက်မှာလည်းမြင်မာတဲ့လောက်ခလာစာရပြီးတော့ပြောင်းရွှေ့ကြီးပေးရင်သူအသင်းပြောင်းသွားနိုင်တယ်ဒီနေရာမှာဒီအန်ဒီထောင်းဆန်ကတော့မန်စီးတီးနေနဲ့တိုက်စစ်ပိုင်းအားနေချိန်မှာရိုနယ်ဒိုလိုကစားမမျိုးကိုခေါ်ယူတဲ့နယ်ဆိုပြီးသူကတိုက်တွန်းခဲ့တာပါရိုနယ်ဒိုကလက်ရှိ35နှစ်ရှိပြီးတော့ CDA မှာခြေစွမ်းပြနေသူလည်းဖြစ်ပါတယ်နောက်တစ်ခုကအာဆနယ်အသင်းရဲ့တောင်မကစားမနီကိုလာဖေဖေကတော့မီခဲအာတီတာနေနဲ့သူ့ကိုဒီထက်ပိုပြီးအခွင့်အရေးပေးဖို့သူတောင်းဆိုလိုက်တဲ့ကျွန်တော်ရဲ့ခြေစွမ်းရကျွန်တော်ပုံမှန်နေရာတနေရာရဖို့ထိုက်တန်နေပြီလို့ဆိုခဲ့ပြီးတော့သူ့ကိုနေရာတနေရာကစားခွင့်ရဖို့နီးပြမီခဲအာတီတာနေနဲ့ပေးသင့်တယ်ဆိုပြီးပြောထားပါတယ်လာလီဂါဘက်မှာကြည့်ရင်ရီယယ်မက်ဒရစ်အသင်းမှာဟိုတနေ့ကဗလန်စီယာကိုဂိုးပြရှုံးသွားတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းချန်ပီယံလိမှာလည်းတောက်လျှောက်ချီချောတဲ့အခါမှာရီယယ်မက်ဒရစ်ကစားမတွေကအသင်းမှာပါဝင်မကစားစေချင်တဲ့ကစားမ2ယောက်ရှိတယ်ဆိုပြီးဖော်ပြထားတယ်ဒါမာကာနဲ့ AS မှာဖော်ပြထားတဲ့ report အရနောက်ခံလူမာဆယ်လိုနဲ့ကွင်းလက်ကစားမ Isco တို့2ဦးကိုပါဝင်ဖို့ကိုအလိုမရှိဘူးသူတို့ပါထဲမှာရလက်အရန်ဆိုတဲ့အခါမှာသူတို့2ယောက်ကိုပါဝင်ဖို့အလိုမရှိဘူးဆိုပြီးတော့ရီယယ်ကစားမတွေကထုတ်ဖော်ပြောချတဲ့အကြောင်းကိုမာကာနဲ့ AS သတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ